ကျွန်တော်မလေးဖူးဆုံးဟုတ်ကဲ့ပါဦးရိုင်းနောက်တစ်ထပ်ပြီးတော့ဒီစုံတွဲဘာများဆုံးလဲဆိုတော့နည်းနည်းမေးကြည့်လိုက်ပါဦးဟုတ်ကဲ့ပါမန်နီနောက်တစ်ထပ်ပြီးတော့ဘယ်တဲ့ချင်းနဲ့များဒီဆိုဖြောပေးပါမယ်အခုဆက်လက်ပြီးတော့ဖြောပေးပေးဖို့ရွေးချယ်ထားတဲ့တဲ့ချင်းလေးရချစ်ခွင့်မပိုင်းဩချစ်ခွင့်မပိုင်းဆိုရဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဆရာတို့ကျွန်တော်တို့ A